ကျွန်တော်တောင်မချန်လေးကြည့်လိုက်ကြအောင်တောင်မချန်ကတော့များတယ်မြောက်ကိုရီးယားမှာ3ယောက်ဆိုတော့တောင်မချန်မှာ12ယောက်ကျွန်တော်ရေးထားတာတယ်ဂျာတန်မှာယာယီသမရတွေခိတခဏတောင်ယူတဲ့သမရတွေရှိသေးတယ်တောင်ကိုရီးယားရဲ့ပထမဆုံးသမရတော့အစ်ဆွန်မန်ပေါ့နော်တချို့တော့ဆောင်မန်ရီးဆိုပြီးတော့စာထဲမှာတော့ရေးကြတာပေါ့နော်သူကဘယ်သူလဲဆိုတော့အမေရိကန်မှာကျောင်းပြီးလာလို့သူကစာတော့တအားတော်တယ်ဒီ Harvard မှာ Master ဘွဲ့ရတယ် Princeton နေပြီးတော့ PhD ဘွဲ့ရလာတယ်အင်္ဂလိပ်လိုကလည်းတအားကျွမ်းကျင်တယ်အဲ့တော့စကားပြန်မလို့ပဲနဲ့အမေရိကန်နေနဲ့အပြန်အလှန်စကားပြောနိုင်ဆိုနိုင်တယ်အဲ့ဒါကြောင့်အမေရိကန်ရဲ့သဘောကျတယ်နောက်တစ်ခါကွန်မြူနီဝါတော့ဆန့်ကျင်နေသူဖြစ်တယ်ဒီတောင်မချမ်းမှာသူ့ကိုသမရဖြစ်ဖို့အမေရိကန်အထောက်အပံ့အများကြီးပေးခဲ့ပရမောဆန်သမရဖြစ်လာတဲ့အချိန်မှာဒုတိယတစ်ချိန်ရွေးကောက်ခံမှုရွေးကောက်ပွဲပုံစံကိုပြင်ဆင်လိုက်တယ်ရွေးကောက်ပွဲပုံစံကိုပြောင်းလိုက်တယ်ဒုတိယချိန်တောင်ထမ်းဆောင်တယ်ပြီးတော့သူတတိယချိန်တောင်ထမ်းဆောင်ကျင်တယ်အဲ့ဒါကြောင့်ဖွဲ့စည်းပုံကသူကပြင်ပြတယ်ဖွဲ့စည်းပုံပြင်လဲပြင်ပြီးတော့နောက်တစ်ခါဇေရုတချိန်တောင်ထမ်းဆောင်ဖို့လုပ်တယ်အဲ့မှာတော့ပြည်သူတွေကဘယ်လိုမှလက်မခံနိုင်တော့နောက်ဆုံးသူ့ရဲ့ပြိုင်ဘက်ကလည်းရွေးကောက်ပွဲနေမှာကပ်ပြီးတော့တေသွားတော့ကြောင်းသူပဲအနိုင်ရသွားတာအဲ့တော့ပြည်သူတွေကဘလုံးမမယုံသူလုံးဝလည်းမကြိုက်တော့လေးချိန်ဖြစ်နေပြီတကယ်ကိုအာနာရှင်ဆစ်ဆစ်သူကသူ့ကိုဆန္ဒပြပြီးသူ့ကိုမကြည်နပ်ဘူးဆိုလို့ပြောလို့ရှိရင်ရဲဆစ်ဆစ်နှိမ်နင်းတယ်သူကသူ့ရဲ့ပြိုင်ဘက်တွေသူ့ကိုမှီလာရောမဲ့လူတွေပခုံးချင်းချင်လာရောမဲ့လူဆိုဘယ်လိုလုပ်လဲဆိုတော့ဒါကွန်မြူနီဝါတော့ထောက်ခံတဲ့သူတွေမြောက်ကိုရီးယားသူရှိုးတွေဆိုပြီးတော့အကုန်လုံးတပ်ပြတယ်အမတမ်းမှရက်ဆက်တယ်ယောက်ျားရောမိန်းမရောကလေးရောဘသူမှမချမ်းဘူးအကုန်လုံးတပ်ပြတယ်အဲ့လောက်တော့သူ့အာဏာတည်မြဲဖို့အတွက်ကိုသူကလည်းစူးစမ်းတာဒီတောင်ကိုရီးယားဖွဲ့စည်းပုံအခြေခံဥပဒေမှာကိုရီးယားတခုထူးဆန်းတာကဘာလဲဆိုတော့တခြားနိုင်ငံတွေလိုနယ်ချဲ့ဂျပန်ရောတွန်းလှန်တိုက်ခိုက်ပြီးတော့လွတ်လပ်ရေးအရယူလိုက်တဲ့ဆိုတော့ပုံစံမျိုးမဟုတ်ဘဲနဲ့ဒီနိုင်ငံနဲ့နိုင်ငံရဲ့ပုံစံကဒီဆိုဗီယက်ရဲ့အကူအညီအမေရိကန်ရဲ့အကူအညီနဲ့လွတ်လပ်ရေးရသွားပြီးတော့နိုင်ငံဖြစ်တည်လာအဲ့တို့ကြောင့်တောင်ဖွဲ့စည်းပုံမှာကျတော့အဲ့လိုသွားရေးမယ်ဆိုတော့အဆင်မပြေဘူးအဲ့တို့ကြောင့်သူဘယ်လိုရေးရလဲဆိုတော့ဒီ1945လောက်မှာလွတ်လပ်ရမှန်ပေမဲ့ဒီ1919လောက်ထိကိုပြန်ရတယ်နောက်ကျောင်းပြန်အောင်တော့1919ဘာဖြစ်တော့လဲဆိုတော့အဖြစ်ပြတစ်ခုရှိတယ်မက်ရှလာတရအရေးခင်းဆိုဂျပန်တွေကိုကိုရီးယားပြည်သူတွေကတွန်းလှန်တဲ့ပုံကံမှုတစ်ခုဖြစ်တာပေါ့တနင်္ဂနွေဆန္ဒပြကြတာပေါ့နော်အဲ့မှာသူက1919မှာအစိုးရတစ်ဖွဲ့ဖွဲ့လိုက်တယ်ဘာမှဖွဲ့လဲဆိုတော့ဒီဂျပန်တွေအုပ်ချုပ်ထားတဲ့အတွက်ကြောင့်သူတို့ကတရုတ်နိုင်ငံမှာအစိုးရအဖွဲ့ဖွဲ့တယ်အဝေးရောက်အစိုးရအဖွဲ့ပုံစံပေါ့နော်ဒါဒီတောင်ကိုရီးယားအစိုးရပါဆိုပြီးတော့အလုပ်ဖွဲ့တယ်အဲ့ဒါဆိုရှန်ဟိုင်းမှာတော့အဲ့တော့အဝေးကြီးပြတော့နိုင်ငံတော်တော်များများလည်းအတိမတ်တော့မပြူဘောနော်နောက်တစ်ခါကိုရီးယားပြည်ထဲမှာမဟုတ်တဲ့တော့ကြောင့်ဂျပန်ကလည်းသူ့ကိုနှိမ်နင်းလို့မရဘူးဘောနော်သူအဝေးမှာအဖွဲ့ဒါမဲ့လည်းအရိယာရဲ့အဆက်အဆက်ပါဘောနော်အရိယာနေဆလာတဲ့အစိုးရအဖွဲ့ကဒီလွတ်လပ်ရတဲ့အချိန်မှာဒီတောင်ကိုရီးယားရဲ့အခုလက်ရှိအစိုးရဖြစ်လာပါတယ်ဆိုပြီးတော့ပထမဆုံးဖွဲ့စည်းပုံရဲ့စာမျက်နှာမှာဖော်ပြတာတွေ့ရတာဘောနော်အဲ့ဒါဒီကိုရီးယားနိုင်ငံဖြစ်ပေါ်လာပုံအကြောင်းသူတို့ကဖွဲ့စည်းပုံမှာထည့်ရတာအဲ့ဒီပုံစံလေးဘောနော်အဲ့ဒါအစ်စွန်မှ၄ချိန်မြောက်သူ့ကိုသူတမရဖြစ်တောင်ထမ်းဆောင်မှုလည်းလို့ပြည်သူတွေကဘလုံးမလက်မခံနောက်ဆုံးမှာတဖြည်းဖြည်းစစ်တပ်ကစားသူ့ကိုလက်မခံတော့အဲ့တော့နောက်ဆုံးသူဘယ်ကိုပြေးရလဲဆိုဟာဝိုင်ကိုပြေးရတော့ငိုရီးယားအမေရိကန်လာလို့ဆိုဟာဝိုင်ကိုထွက်ပြေးရအစ်စွန်မလည်းပြောဘသူတက်လာဆိုရွန်ဘူဆန်တက်လာရွန်ဘူဆန်တက်တဲ့ချိန်မှာရွန်ဘူဆန်ကလည်းအာနာသိန်းခံလိုက်ရတယ်ဘသူကအာနာသိန်းလဲဆိုပတ်ချောင်းကြီးပတ်ချောင်းကြီးနဲ့ပတ်တဲ့အမြင်နှစ်မျိုးကွဲသွားတာခုကကျတော့ရက်ဆက်တဲ့အာနာရှင်ဆိုပြီးတော့သူ့ကိုမကြိုက်ကြအောင်တခုကကျတော့သူ့ကိုကြိုက်တယ်လို့တားများဆိုအခုလက်ရှိကိုရီးယားတူတက်နေတဲ့ကိုရီးယားဖြစ်ဖို့ဒီပတ်ချောင်းလက်ထက်မှာစပြီးတော့အပြောင်းလဲဖြစ်တာပေါ့နော်သူ့လက်ထက်မှာအမေရိကန်နဲ့ဗီယက်နမ်နဲ့ဆက်ဖြစ်တဲ့အချိန်မှာကိုရီးယားစစ်သားအမြောက်အများကိုဗီယက်နမ်စစ်ကိုလှုပ်ပေးလိုက်တယ်လှုပ်ပေးလိုက်တဲ့အတွက်ကြောင့်အမေရိကန်တွေပြောသူ့ထောက်ပံ့ခြင်းအမြောက်အများပေးတယ်ပတ်စံနေအမြောက်အများရတဲ့နိုင်ငံအတွက်နောက်တစ်ခါဂျပန်ကနေပြီးတော့စစ်ရောကြီးအနေနဲ့လည်းအဲ့အချိန်မှာအမြောက်အများပေးတဲ့စစ်တုံးကဒီကိုရီးယားနင်းနာသွားတဲ့ကြောင့်ဆိုပြီးဒါမဲ့သူကအဲ့ရလာတဲ့ပတ်စံတွေကိုတကယ်စစ်ပွဲမှာနင်းနာသွားတဲ့သူတွေတယောက်ချင်းစီပေါ်တော့ဥမာဟိုအတင်းအဓမ္မကိုလင်းချုံဖြစ်သွတ်သွင်းခံရတဲ့သူတွေအတင်းအဓမ္မဆေးခိုင်းမျိုးပတ်စံများတဲ့သူတွေစစ်ပွဲမှာနင်းနာသွားတဲ့သူတယောက်ချင်းစီမပေးဘဲနဲ့တကယ် highway လမ်းမကြီးဖောက်တာတွေဟိုကတမနီလုပ်ငန်းတွေအဲ့လိုနေရာမျိုးတွေမှာတုံးလိုက်တော့နိုင်ငံတော့တိုးတက်သွားတယ်ဒါမဲ့အဲ့ဒီပြဿနာစစ်ရောကြီးပြဿနာအခုချိန်ထိပဲပေါ့နော်စစ်ရောကြီးအခုချိန်ထိနင်းနာကြီးတွေမရသေးဘူးဆိုတဲ့သူတွေကလည်းအခုချိန်ထိကိုရီးယားမှာဂျပန်နဲ့ပြဿနာဖြစ်တော့မှာပေါ့နော်အဲ့လက်ထက်တည်းကဆလာတာပေါ့နော်သူကကိုရီးယားနိုင်ငံကိုရေရှည်အုပ်ချုပ်လာတိုးတက်လာမှမြင်မယ်တဖြည်းဖြည်းအာဏာရှင်ဖြစ်တဲ့အတွက်ကြောင့်သူ့လက်မခံတဲ့သူတွေကလည်းအများများရှိတယ်နောက်အဲ့တော့ကင်ဒေးဂျုံဆိုကင်ဒေးဂျုံကကျတော့ကိုရီးယားမှာလူကြိုက်များတယ်သူကတော့ဒီအရက်သားပေါ့နော်သူလူကြိုက်များတဲ့ကြောင့်ဒီကောင်ကပြိုင်ဘက်ပဲဒီဆန်လိုက်ပြဝဲတွေဟိုသူ့ကြောင့်ဖြစ်နေတာပါဆိုပြီးတော့သူ့မျိုးမျိုးနှစ်ခုပေါ့ကျူဆာအဲ့ကင်မေးကြောင့်ဂျပန်ရောက်နေတဲ့အချိန်မှာဂျပန်တိဒီသူ့ရဲ့လူတွေလိုက်ဖမ်းပြီးတော့တတ်ဖို့လို့အဲသူ့ကိုကျိုးနေချီချီပင်လယ်ထဲပစ်ချဖို့လုပ်နေတဲ့အချိန်မှာဂျပန်စစ်တပ်ကကမ်းခြေစောက်တပ်ကတွေ့သွားပြီးတော့တားရအောင်နော်ဟယ်လီကော်ပတာတွေ့သွားပြီးတချို့ကကျတော့ဗာပြောလဲဆိုဟိုအမေရိကန်ရဲ့သတင်းတွေပေါ့နော် CIA ရဲ့သတင်းတွေလမ်းတွေ့သွားပြီးတော့အဲဟယ်လီကော်ပတာကနေတားလိုက်လို့ပေါ့နော်အဲ့တော့နောက်ဆုံးကင်မေးဂျုံတည်တော့မတည်ဘူး။ကိုရီးယားတော့ပြန်ရောက်သွားတာပေါ့။အမပတ်ချောင်ရတဖြည်းဖြည်းသူ့ရဲ့အာဏာကလည်းရေရှည်တည်မြဲဖို့အတွက်ပုံပုံပြီးစ조사လာတယ်။သူ့ကိုလက်မခံတဲ့သူတွေကလည်းများလာ။နောက်ဆုံးသူ့ကို KCN ရလှုပ်ချင်လာတယ်။ KCN ဆိုတာအမေရိကန် CIA လိုပဲကိုရီးယား CIA ပေါ့နော်။အရင်တော့ကတော့သူနဲ့အတူဘောင်းမဆူအလုပ်တွဲလုပ်လာတဲ့သူတွေပဲ။ဘာဖြစ်လို့လဲဆိုတော့သူ့ရဲ့အာဏာရှင်စနစ်ကိုခြုံငင်းဖို့အတွက်ကိုအဲ့တနည်းပဲရှိတယ်ဆိုပြီးတော့ K
KCI ရနေပြီးတော့သူ့ကိုလှုပ်ချင်လိုက်တယ်ညာပဲညာစာစာဝယ်ပြီးမှာပဲအဲ့တော့ဇလန်နေလည်းရှိတာအဆင်မစားစရာကောင်းမှာအဲ့ဇလန်တခုခုကလည်းကိုရီးယားမှာလည်းနာမည်ကြီးဖြစ်ပဲတခုပဲပေါ့နော်ပတ်ချောင်ကြီးလည်းပြီးတော့ဘသူတက်လာဆိုချွန်ဂျူဟာဆိုတက်လာသူကလည်းအာနာသိန်းကဘသူကအာနာသိန်းဆိုချန်ဒူဟာချန်ဒူဟာချန်ဒူဟာကျတော့ဒီအာနာသိန်းနဲ့ဆိုမှဒီပတ်ချောင်ကြီးနဲ့မတူတော့ပါပတ်ချောင်ကြီးလက်ထက်မှာစီဝါတိုးတက်တော့လက်ခံတဲ့သူတွေရှိမှချန်ဒူဟာလက်ထက်မှာစီဝါရောမတိုးတော့ဘူးသူကလည်းသူရဲ့ပြိုင်ဘက်တွေကိုရေးရည်လည်းနှစ်ကွတာကဲမင်းတို့တွေနိုင်ငံယူဆတွေကမှားနေတယ်အဲ့တော့မင်းတို့ပြည်ပြင်းစကန်သွားရမယ်ဆိုပြီးတော့အကုန်လုံးထောင်ထဲထည့်တယ်နောက်တစ်ခါကင်ဒေးဂျုံတို့လည်းတည်တံပေးဖို့လုပ်တယ်အဲ့အမေရိကန်တို့ပူရမ်းမီးတို့ကလည်းတားပြီးအဲ့လောက်တော့မလုပ်ကြပါနဲ့ဆိုပြီးတော့တားယူနောက်ဆုံးတသက်တကျွန်းသူတို့တသက်တကျွန်းထောင်ချပြီးတော့ထောင်ထဲကိုအမြဲထည့်တာသူတွေဒါမဲ့နောက်ဆုံးမှာပြည်သူတွေကလုံးဝလက်မခံတော့ကျောင်းသားတွေကအဆအုံချလာပြီးတော့အခြေအနေမကောင်းတာတီးတော့ချန်တို့ကစင်ပဲလဲစင်တဲ့အချိန်မှာတော့ရိုးမစင်မနဲ့သူရဲ့လူရောသူနဲ့တကယ်ချင်းမှာစစ်တပ်ကအတူတူပဲ노데우ဆိုတာကိုတင်ပေးခဲ့တယ်노데우ကကျတော့ကဲစိတ်ချပါသူကတိပါပြီလဲဆိုတော့နိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုပြန်ပြင်မယ်အဲ့ဒါကြောင့်ယူကော့ကိုတည်တည်ချာလုပ်ပေးမယ်ဒီမိုကရေစီနီလန်းအမှန်နဲ့ယူကော့ပဲဖြစ်စေရမယ်တာဝန်ယူပါတယ်ဆိုအာမခံပြီးတော့တက်လာဒါမှသူ့ကိုမကြိုက်ရအောင်လူတွေကမကြိုက်တော့အကုန်လုံးသူ့ကိုမဟုတ်တဲ့သူကိုမဲပေးကြတော့ဒီကင်မြောင်ဆန်းတို့ကင်နေဂျုံတို့နောက်တစ်ယောက်ရှိသေးတယ်ပေါ့နော်သူတို့မဲတွေအမှကွဲကုန်တာမဲကွဲပြီးတော့သူကကတ်ပြီးတော့သူပဲနိုင်ရသွားအမှသူကစပြီးတော့ငါနဲ့တောင်းထမ်းဆောင်တာပေါ့နော်။သူကငါနဲ့ပြီးတော့သူကဆင်းသွားတာပေါ့နော်။အခုပြန်ကြည့်မယ်ဆိုရင်ကျွန်တော်အနည်းနဲ့ရည်ရအထီးဟာတကယ်အာဏာရှင်တွေစစ်တပ်ကအာဏာသိမ်းတာနေနဲ့တကယ်ဒီမိုကရေစီရဲ့သားအစိုးရစစ်စစ်ကဒီအပြာနဲ့ရည်ရအဲ့တော့ကိုရီးယားဒီမိုကရေစီစနစ်ကမကြသေးဘူးလို့ပြောလို့ရတယ်။အမှန်တမ်းမှနုနေသေးတယ်။ဒီနိုတဲဥပ္ပဒေသူတက်လာဆိုကင်မြောင်ဆန်းတက်လာ။ကင်မြောင်ဆန်းတက်တဲ့ချိန်မှာဘာလုပ်လဲဆိုတော့ကဲကိုရီးယားမှာအစိုးရဆုံးဖြစ်ဖြစ်နေတာပါလဲဆိုတော့ဒီလက်ပေးလက်ယူမှုတွေခြားစားမှုတွေပေါ့နော်။အာဏာလွဲသုံးစားလုပ်မှုတွေဖြစ်တယ်။အဲ့ဒီကြောင့်ကဲအရာရှိတဲ့အကုန်လုံးရဲ့ပန်းစင်းနေဆင်းရမယ်လို့ပြော။ကဲမင်းတို့လည်းအကုန်လုံးပိုင်ဆိုင်မှုပြကြရမယ်။စင်းနေဆင်းမယ်လို့ပြော။အကုန်လုံးစစ်တပ်ကအရာရှိတွေ၊ထိပ်ပန်းရာရှိတော်များအလုထွက်ကုန်တယ်။ဘာဖြစ်လဲဆိုတော့ပိုင်ဆိုင်မှုပြရင်သူတို့ရဲ့လက်စားထားတဲ့အကုန်လုံးပေါ်မှာဆိုလို့စစ်လက်စလိုက်ကတကယ်တကယ်ချန်ဒူဟောင်းနိုတယ်ဦးဟောင်းမှာဒီလက်စားထားတွေတွေ့ရတယ်။အနာလဲသုံးဆောင်မှုလုထားတဲ့သူတို့ကြောင့်သူတို့နှစ်ယောက်ကိုထောင်ထဲထည့်လိုက်ရတယ်။ဟုတ်ပြီ။ကင်မန်ဆောင်ဘလော့ဒီဆိုလို့သူသားကိုယ်တိုင်သူသားတော်မှာသူထောင်ထဲထည့်လိုက်ရတယ်။အဲ့လိုမျိုး။နောက်တစ်ခုကကင်ဒေးဂျုံကင်ဒေးဂျုံကသူလူချက်တာအများတချို့အစင်ဆက်သူ့ကိုလုံးကြံကိုကြိုးစားခဲ့တယ်ပတ်ကြောင်လက်ထက်မောင်းချန်တူဝန်လက်ထက်မောင်းသူ့တော်တော်လေးကိုဒုက္ခပေးခဲ့အခုကြမှာအသက်ပြင်းတဲ့ကင်ဒေးဂျုံကစပြီးတော့တမရဖြစ်လာတမရဖြစ်တဲ့အချိန်မှာသူကသူများနဲ့မတူတာပါလဲဆိုတော့ကင်ဒေးဂျုံကကျတော့မြက်ကိုရီးယားကင်ဂျုံနဲ့တွေ့ပြီးတော့ညီငယ်ကြီးဆွေးနွေးပွဲတွေလုပ်လိုက်နိုင်တယ်အဲ့ဒါကြောင့်2009ခုနှစ်မှာသူကညီငယ်ကြီးနိုဘယ်ဆုပါရသွားတာဒါပေမဲ့နောက်ဆုံးမှာဗာတိလိုက်ရလဲဆိုတော့ဒီညီငယ်ကြီးဆွေးနွေးပွဲတွေဖြစ်ဖို့တော့ကိုအနောက်ကနေပြီးတော့ပတ်စံအမြောင်များပေးရတယ်ကုမ္ပဏီတွေပါဝင်ပတ်သက်နေတယ်သူမိသားစုတွေပါဝင်ပတ်သက်နေတယ်ဆိုပြီးတော့ဖြစ်လာတဲ့တဲ့နေရထွက်လာအဲ့တော့နောက်ဆုံးမှာသူလည်းသူ့သားသုံးအောင်ဆိုတော့အဲထောင်ကြွားတာဆစီမီမြန်ခံတာကြီးဖြစ်သွားတယ်နောက်တစ်ခါနော်မူဝေးနော်မူဝေးတက်လာနော်မူဝေးလည်းအဲ့လိုပဲတမရတတန်းငါးနှစ်တာဝန်ထမ်းဆောင်နေပြီးလဲပြီးတော့လက်စားမှုနဲ့ဆစီရဲ့အချိန်မှာသူ့အမျိုးတွေပါဝင်ပတ်သက်နေတာတွေ့ရတယ်သူကတော့ပြီးသွားတဲ့အချိန်မှာသူကသူအေးအေးဆေးဆေးတောမှတော်ပြီးတော့ဘဲချံလေးမှနေရမှန်ပြင်မဲ့ဆက်ပြီးတော့စုံစမ်းဆက်ဆေးအချိန်မှာသူပေါဝံပတ်သက်မှုတွေအများကြီးတွေ့ရတဲ့ကြောင့်နောက်ဆုံးသူကသူတီချောင်းကြံသွားတာပေါ့နော်။နောက်တစ်ခုကကျတော့လီမြောင်ဘက်လီမြောင်ဘက်လည်းအဲ့လိုပဲဒီကုမ္ပဏီအကြီးကြီးနဲ့ပတ်သက်ပြီးတော့အဲလက်စားရတွေ့တဲ့ကြောင့်တမရတတန်း9နှစ်လည်းပြီးတော့သူကလည်းအဆက်ဆေးခံရပြီးတော့နောက်ဆုံးသူကိုယ်တိုင်လည်းထောင်ကျသွားတယ်။အဲပြီးလဲပြီးတော့ပတ်ခွန်ဟေးပတ်ခွန်ရဘယ်သူလဲဆိုတော့ပထမဆုံးအမျိုးသမီးတမရလူကြိုက်တအားများဒီပတ်ချောင်ကြီးရဲ့သူကသမီးသူ့ကိုလူရက်တနာဘာလို့ဒီအစင်းဆက်ကြည့်လိုက်မယ်ဆိုရင်လက်မစားရင်တော့မှသူတို့မိသားစုရဲ့လက်စားသူ့မှာမိသားစုမရှိဘူးပက္ခွန်ကြီးကတနာဖို့ကောင်းတာတခုံချက်ဖြစ်အဲ့ဒါဆိုသူ့အဖေပတ်ချောင်ကြီးလည်းဒီလေကေစီယန်ရဲ့လှုပ်ကျင်တာခံရတယ်သူ့အမေကလည်းမြောက်ကိုရီးယားတချို့ရဲ့လှုပ်ကျင်တာခံတဲ့ကြောင့်အမထမတနာဖို့ကောင်းတာအဲ့ဒါဆိုသူ့တော့ဒူတိုမီမထောက်ခံမှုတအားမြင့်တယ်ပထမဆုံးမျိုးသမီးတမနာလည်းဖြစ်တယ်ဒါပေမဲ့သူ့လည်းကြတော့တမတ်တက်တဲ့9နှစ်ထောင်ပြည့်အောင်တောင်းဝထမ်းမဆောင်အောင်ဖြုတ်ချခံလိုက်ရပြီးတော့ထောင်ထဲကျသွားတာအာသူကကြတော့ဘာဖြစ်လို့ဆိုသူတင်ငယ်ချင်းနဲ့ပတ်သက်ပြီးသူကမိသားစုမရှိတဲ့အတွက်ကြောင့်သူကတင်ငယ်ချင်းကိုတင်ရောဆင်တွေ့တယ်။အဲ့သူတင်ငယ်ချင်းကသူတို့ရဲ့ခင်မင်းရင်းနှီးမှုကိုအသုံးချပြီးတော့ဒီပတ်ကွန်ရင်းနဲ့ပတ်သက်တဲ့နိုင်ငံတော်နဲ့ပတ်သက်တဲ့စာအုပ်စာတမ်းတွေဝင်ရောက်ဆွတ်ဖက်တာတွေစီမံခန့်ခွဲမှုမှာဝင်ပါတာတွေကုမ္ပဏီကြီးကြီးကနေလက်စားတာတွေလို့တော့ကြောင့်သူကနှစ်ယောက်လုံးထောင်ထဲဝင်သွားတာသူတင်ငယ်ချင်းကိုသူအခုလက်ရှိသမရတာမွန်ချင်းမို့နော်ကဲမွန်ချင်းကတော့ဘယ်လိုဖြစ်မလဲဆိုတော့ဆက်လက်ဆောက်ကြရမှာဖြစ်ပါတာ။အဲ့ဒီတော့ကိုရီးယားသမရတွေပြန်ကြည့်မယ်ဆိုရင်တယောက်ကဟောင်ဝမ်ရုံထွက်ပြေးသွားတယ်။တယောက်ကကေစီယန်ရဲ့လှုပ်ကျင်တာခံရတယ်အဲ့ဒါကနောက်တစ်ယောက်ကကျတော့ခုတ်ကိုတီချောင်းကျန်သွားတယ်။အဲနောက်နှစ်ယောက်ကကျတော့အာနာသိန်းခံရတယ်။ကျွန်တဲ့လူတွေအကုန်လုံးထောင်ကြတယ်။တယောက်မှအဆုံးသတ်မကောင်းသေးဘူး။အဲ့ဒါတွေကဘာကြောင့်ဖြစ်ရတာလဲဆိုတော့အကြောင်းတော့အများကြီးရှိတယ်။အဲ့ဒီကတခုကဘာလဲဆိုတော့ဒီကိုရီးယားမှာရှိတဲ့လုပ်ငန်းစုတွေရဲ့အင်အားကြီးမားမှုပေါ့။ကိုရီးယားမှာဒီ Honda နဲ့ Samsung, LG, SK, Lotte အဲ့ဒီကုမ္ပဏီတွေအားကြီးမားလုံးတဲ့လုပ်ငန်းစုတွေဘာမဆိုလို့တော့ဟိုးရင်နေရအဲ့တော့တခြားအသေးစားနဲ့အလစားကုမ္ပဏီတွေရှင်ပြိုင်မှုမလွယ်တော့အောင်သူတို့အထူးခွင့်ရရတယ်ဥပမာအမေရိကန်တို့ဆီကရတဲ့ထောက်ပံ့ကြီးတွေကိုသူကုမ္ပဏီအကြီးတွေကိုပေးပြီးတော့ကုမ္ပဏီအကြီးတွေကိုပို့ပြီးတော့ကြီးထွားလာအောင်သူတို့ကလုပ်လိုက်တယ်လုပ်ငန်းတော်တော်များများကိုသူတို့တွေကပဲလော်ဝါကြီးအုပ်ထားခဲ့တယ်ဒါပေမဲ့
တခြားနိုင်ငံနဲ့မတူဘူးအလောက်ကြီးတဲ့လုပ်ငန်းတွေကိုသူတို့ကိုရီးယားပါလဲဆိုမိသားစုပိုင်းနဲ့လုပ်ငန်းတွေဖြစ်နေတာလည်းပါတယ်အဲ့ဒါဆိုကိုရီးယားရဲ့နိုင်ငံရေးစီးပွားရေးအထက်လုပ်ငန်းတော်တော်များများရောသူတို့ဒီကုမ္ပဏီလုပ်ငန်းစုတွေကပဲကင်နာတွေ့ရတယ်အစိုးရနဲ့ပတ်သက်မှုကလည်းတအားနဲ့ဆိုင်တာကိုတွေ့ရတယ်အဲ့တော့အပြန်အလှန်မိခိုနေကြတယ်ကုမ္ပဏီတွေကိုအစိုးရကနှိမ့်ကုတ်မယ်ဆိုလည်းအခုချိန်မှာဆိုနှိမ့်ကုတ်လို့ဘယ်လိုမှမရတော့ဘာဖြစ်လို့လဲဆိုတော့တကယ်လို့မှနှိမ့်ကုတ်ခဲ့သည်ရှိဆိုနိုင်ငံရေးစီးပွားရေးထိမယ်နိုင်ငံရေးစီးပွားရေးထိမယ်ဆိုလို့လို့ရှင်သူတို့အစိုးရရဲ့ဖြစ်တည်မှုရပ်တည်မှုကလည်းအားပြော့လာမယ်အဲ့တော့ကုမ္ပဏီတွေကအားပြော့ဆုံးတော့လုပ်မယ်တခြားကုမ္ပဏီသေးသေးလေးတွေကိုပို့ပြီးတော့အားကောင်းလောက်လုပ်ချင်ပေမဲ့လည်းအမတမ်းမခက်ခဲနေတဲ့ကိစ္စတစ်ခုဖြစ်နေတယ်။အဲတော့ကိုရီးယားမှာအဲ့လုပ်ငန်းစုတွေလွှမ်းမိုးမှုတအားများတဲ့ကြောင့်ဒီအသေးစားနဲ့လက်စားလုပ်ငန်းလေးတွေကြီးထွားလာဖို့ဆိုတော့တော်တော်မလွယ်ကြောင်။အဲတော့ကိုရီးယားပြည်သူရဲ့တအားစာစူးစမ်းကြတယ်။ဒီလုပ်ငန်းစုတွေမှာအလုပ်ရဖို့အတွက်ငငယ်တဲ့စာတအားစူးစမ်းတက္ကသိုလ်မှလည်းအမှတ်ကောင်းအောင်စူးစမ်းတအားစူးစမ်းတောင်ကိုရီးယားသူတွေကတကယ်လို့များကဲဒီကုမ္ပဏီတွေမှာအလုပ်ရသွားပြီဆိုရင်တော့ဘွားအာမခံချက်ရှိသွားပြီ။ဘွားအပြောင်းလဲဖြစ်လာနိုင်တယ်။အဲ့လိုမဟုတ်ဘူးဆိုရင်တော့ဒီကုမ္ပဏီသီးလေးတွေမှာဝင်ပြီဆိုလို့ရလို့ရှိရင်တော့အလောက်ကြီးသူတို့ဘွားတိုးတက်ဖို့ပတ်စံအများကြီးရဖို့ဆိုတော့တော်တော်မလွယ်။အဲ့ဒါကြောင့်ကိုရီးယားပြည်သူတွေကသူတို့ဒီလောက်စူးစမ်းအသေးအံလိုရတဲ့ကြားနေပြီးတော့ဒီကုမ္ပဏီတွေနဲ့နောက်တစ်ခါဒီအစိုးရအဖွဲ့တွေနဲ့လက်ပိလိမ့်မှုတွေကြားပြီးလက်ပိလိမ့်မှုတွေလုပ်ပြီးဆိုတော့ဘလုံးမတည်ကြီးမခံနိုင်အဲ့တော့အပြင်ထွက်ပြီးတော့ဆန္ဒပြတာတွေတွေ့ရတယ်တောင်ကိုရီးယားမှာအဲ့ဒါနဲ့ပတ်သက်လို့နောက်တစ်ခုကဒီပါတီတွင်လဲပြင်ဆင်မှုကတအားပြင်းထန်တယ်တောင်နဲ့တောင်နဲ့အဲ့ဒါလည်းအရေးကြီးတဲ့တစ်ချက်နောက်တစ်ခုကကြတော့ကိုရီးယားရဲ့သမ္မတတက်တန်ကိုရီးယားသမ္မတတစ်ယောက်ကတချိန်ကို9နှစ်ပဲထောင်ထမ်းဆောင်လို့ရတယ်ဥပမာအမေရိကန်မှာဆိုရင်တချိန်ကို6နှစ်နဲ့2ချိန်ထိထမ်းဆောင်လို့ရတယ်ဆိုရင်ဒီကိလို့မြန်လေးနှစ်ပြီးတော့လည်းနောက်ထပ်ရွေးကောက်ပွဲလုပ်တဲ့ချိန်မှာနောက်တစ်ချိန်လေးနှစ်သူထပ်ဖြစ်လာနိုင်တဲ့အတွက်ကြောင့်သူ့ကိုသမ္မတတက်တန်ပထမတက်တန်လေးနှစ်ပြည့်သွားရင်လည်းဘယ်သူမှမကလန်ရဲဘာလို့လဲဆိုတော့နောက်တစ်ချိန်သူသမ္မတဖြစ်နိုင်တဲ့အခြေအနေရှိတဲ့အတွက်ကြောင့်ကိုရီးယားမှာအလိုမို့9နှစ်ပြည့်သွားပြီဆိုတော့သူဒီတာမန်လူဖြစ်သွားပြီဘာမှပါဝါမရှိတော့ဒါပေမဲ့ဒီ9နှစ်တွင်မှာတော့သူဒီတကယ်ကိုလောက်ပိုင်ခွင့်နဲ့တအားများတယ်အဲတောင်ကိုရီးယားမှာဘာဖြစ်လဲဆိုတော့သမ္မတတက်တန်9နှစ်မပြည့်ခင်လေးနှစ်လောက်ရောက်တဲ့အချိန်မှာတဖြည်းဖြည်းသူ့ဘီနာမှာလူဝါမရှိတော့ဘာလို့လဲဆိုတော့သူ့ဘီနာလူတွေနောက်ထပ်တက်လာမယ်လူနောက်သမ္မတဖြစ်နေတဲ့လူနောက်ထပ်အာဏာရလာမယ်လူနောက်သွားကတ်ကြပြီဘာလို့လဲဆိုတော့ဒီလူကကြာရင်အလိုလိုပါဝါပေါင်းမရှိတော့တမန်လူဖြစ်တော့မှအဲ့တော့နောက်ထပ်တက်လာမယ်လူကတ်ထားမှရမယ်ဆိုပြီးတော့သွားကြတဲ့အတွက်သမ္မတက၄နှစ်ကျော်လောက်ဆိုရင်တဖြည်းဖြည်းလူကြိုက်ကနေလာပြီတော်တော်လေးကိုသူ့ဘီနာမှာလူကနေလာပြီအဲ့တော့တတမှာတချင်မဲ့တမရဖြစ်လို့ရတာမိသားစုတစုကနေပဲတမတယောက်ထောက်ဖို့ဆိုတော့တော်တော်မလိုတော်တော်ကြိုးစားအဲ့တော့ကိုကိုရလက်မဆိုင်ရင်တော့မှကိုယ့်ရဲ့မိသားစုဝင်နေကိုယ့်ရဲ့ဆွေမျိုးအသားဝိုင်းနေကဒီအခွင့်အရေးကိုအသုံးချခြင်းလဲနိုင်ငံရေးကနေပြီးပုံကူရေးအကျိုးများလိုချင်တယ်ပေါ့နော်အဲ့ဒါလေကြောင့်ဒီပြန်ဆန်မှုပြင်ထန်ပြီးတော့ဒီကိုရီးယားရဲ့တမရတွေအဆုံးသတ်ကမလှပါဘူးဆိုတာအဲ့ဒီအကြောင်းအရာတွေကြောင့်ဖြစ်မှာပေါ့နော်ဒါပေမဲ့အဲ့လိုပဲမြောက်ကိုရီးယားဘက်ကိုပြန်ကြည့်မယ်ဆိုရင်လဲသူတို့ကသူတို့နိုင်ငံတည်ရှိဖို့ပဲသူယူဆရတယ်ဒီအထက်ကင်မျိုးဆက်တည်ရှိဖို့ပဲသူတို့ကယူဆရတယ်တောင်ကိုရီးယားမှာဘာဖြစ်နေဖြစ်နေကယူမဆိုင်ဘူးပေါ့နော်အဲဒါကြောင့်ဒီနေ့ဗီဒီယိုမှာကျွန်တော်တောင်ကိုရီးယားအကြောင်းမြောက်ကိုရီးယားနဲ့ပတ်သက်တာကိုတော်တော်စွန်းစွန်းလင်းလင်းပြောပြီးသွားပြီလို့ထင်ပါတယ်အဲဒါကြောင့်နောက်ပိုင်းသတင်းတွေမှာကိုရီးယားနဲ့ပတ်သက်တဲ့သတင်းတွေမြင်ခဲ့သရှိတော့အရန်တန်းဆိုင်ပို့ပြီးနားလည်လာမှတည်ကြပါတယ်နောက်ပြီးတော့ပို့ပြီးလည်းစိတ်ဝင်စားစရာကောင်းလာမယ်လို့လည်းယုံကြည်ပါတယ်ခင်ဗျာကျေးဇူးတင်ပါခင်ဗျာ